အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေအားလုံးကိုကြိုဆိုပါတယ်ဒီကနေ့ကျွန်တော်ပြောပြောချင်တာကတော့ Zoom ကိုကျွန်တော်ဘယ်လိုသုံးပြုံးမလဲဆိုတာလေးကိုကျွန်တော်တင်ပြမယ်နော်အစအဦးဆုံးကျွန်တော်တို့ Zoom application ကို download ဆွဲမယ်နော်ဒေါင်းလုဒ်ဘယ်လိုဆွဲရမလဲဆိုရင်ကျွန်တော်ရဲ့ phone ရဲ့ Play Store ကိုသွားမယ်အဲ့မှာ Zoom ဆိုတာကျွန်တော်သွား type မယ်နော် Zoom ကိုသွား type မယ်အဲ့မှာကျွန်တော်က install ထားပြီးသားပြီးတော့ open ဆိုတာရှိတယ်ကျွန်တော်တမ်းဖွင့်လိုက်ပြီနော် open ဆိုတာနှိပ်ပြီးတာနဲ့ zoom application ကိုတောင်းဝင်တယ်တစ်ခေါက်လေးကျွန်တော်စာကိုင်းပြပြမယ်မိမိရဲ့ phone မှာ zoom install ပြီးသွားရင်ကျွန်တော်တို့ရဲ့ phone က zoom ဆိုတဲ့ application ပေါ်လာပါလိမ့်မယ် zoom ဆိုတဲ့ application ကိုနှိပ်မယ်နှိပ်ပြီးတာနဲ့ဒီမှာ join meeting ဆိုတာရှိပါတယ်ပါလိမ့်မယ် join meeting ကိုနှိပ်မယ်နေပြတာနဲ့ meeting id join with personal link email ဒီနေရာမှာကျွန်တော်ရဲ့နာမည်ရေးထားပါတယ်တကယ်လို့များဆဖွင့်ဖွင့်ချင်းဆိုရင်မိမိရဲ့ဖုန်းနာမည်ကိုဖုန်းအမည်ကိုဖော်ပြလိုက်မယ်အိမ်မှာကိုဆဖွင့်ဖွင့်ချင်းနာမည်ပြောင်းဖို့မမေ့ပါနဲ့ကျေးဇူးပြုရတယ်ဒီနေရာလေးကိုတရိပ်ထားပါကဲကျွန်တော်တို့ meeting host လုပ်ရသူရှင်ကနေကျွန်တော်တို့ကို invitation ရတယ်ကွာ invitation ရတဲ့ချိန်မှာကျွန်တော်တို့မှာ ID နဲ့ password ရှိတယ်ဒီမှာ meeting ID ဆိုတာလေးကို copy လုပ်မယ်နော် meeting ID ကို copy လုပ်မယ် copy လုပ်ပြတာနဲ့ meeting ID နေရာမှာ paste လုပ်မယ် type မယ် moin meeting ID လေးကိုရေးချပြမယ် meeting ID လေးရေးချပြတဲ့ချိန်မှာ join ဆိုတာကိုနှိပ်မယ်နော် join ဆိုတာနှိပ်မယ်နှိပ်ပြတာနဲ့ meeting passcode ဆိုတာကိုရေးထည့်မယ် passcode နေမှာဒီနေရာမှာ passcode password ကိုနှိပ်ထည့်မယ်နော် password ကိုရိတ်ထည့်မယ်ရိတ်ထည့်တာနဲ့ဒီနေရာမှာ okay လုပ်မယ်လုပ်ပြီးတာနဲ့ဒီမှာ join with video ရှိတယ် join with join without video ဆိုတာရှိတယ်နှစ်ခုစလုံးနှိပ်လို့ရတယ်ကြိုက်ရအောင်နှိပ်လို့ရတယ်ပထမကျွန်တော်တို့ join မှာကတော့ video နဲ့ကျွန်တော်တို့ join မယ်နော် join with video စနှိပ်ပြီးတာနဲ့ခဏဆောင်ပါဒီလိုခဏဆောင်ပြီး meeting ကို invite ခမရကိုလာလို့တဲ့သူရှိမှာတရင်တော့ပို့လိုက်မယ်အဲ့ဒီတရင်တော့ပို့တဲ့ချိန်မှာသူကခမရကို admit ဆိုတာလေးကိုနှိပ်ပေးမှာဖြစ်ပါတယ် admit နှိပ်ပြီးတာနဲ့ချက်ချင်းပဲခဏဆောင်ပါ meeting ကစ meeting ထဲမှာတောင်းသွားပြီဖြစ်ပါတယ် meeting ဝင်သွားတဲ့ချိန်မှာ call over internet ကိုနှိပ်ဖို့မမိပါနဲ့နော် call over internet ကိုမနှိပ်ဘူးဆိုရင်တော့ခမရစကားပြောလို့ရမှာမဟုတ်ပါဘူးအဲ့ဒါကိုတရိထာလီနဲ့နှိပ်ပေးပါ call over internet ကိုနှိပ်ပါ call over internet ကိုနှိပ်ပေးတာနဲ့ဒီလိုမျိုးစာဒီလိုမျိုးနဲ့ mute ဆိုတာပေါ်ပါလိမ့်မယ်။ဘာဖြစ်လဲဆိုတော့ဒီနေရာကစကားပြောမယ့်နေရာဖြစ်ပါတယ်။မိမိက meeting တဲမှာစကားပြောခါနေပြီဆိုရင်ဒီနေရာလေးကို mute ထားမယ်။စကားမပြောတော့ဘူးဆိုရင်သူတို့စကားပြောတာကိုနားထောင်တော့မယ်ဆိုရင်အမဲတမ်းစကားမပြောဘူးဆိုရင်အမဲတမ်း mute လုပ်ဖို့မမိပါနဲ့။ mute လုပ်ထားပါ။ဒီအန်မြူပုံစံတည်းအမဲရန်ထားပြပါနော်တကယ်လို့များမိမိဗီဒီယိုကိုသူများမကြည့်ချင်းမကြည့်ခိုင်းစီချင်းမမြင်ဆိုင်စီချင်းမို့ရှင် stop ဗီဒီယိုကိုနှိပ်ပြီးတော့သူများတကသူများတို့ရဲ့ခင်များတို့ရဲ့ meeting မိမိဗီဒီယိုကိုမပေါ်စီချင်းမို့ရှင်တော့ stop ဗီဒီယိုကိုနှိပ်ပါ meeting စကားပြောတာကိုနားထောင်လို့ရတယ်တကယ်လို့များ meeting မှာဝင်ပြီးတော့ဗီဒီယိုနဲ့ပါဝင်ချင်းနေဆိုရင်ဗီဒီယိုလေးကိုနှိပ်ပေးပါတကယ်လို့များ meeting မှာစကားပြောမယ်ဆိုရင် unmute ဆိုတာလေးကိုနှိပ်ပေးပါအဲ့မှာစကားပြောလို့ရတယ်စကားပြောပြတာနဲ့ပြန်ပြီးတော့ mute လုပ်ထားပါဘာဖြစ်လဲဆိုတော့သူများအတွက်အနှောက်အယှက်ဖြစ်မှာဆိုတော့ပါတချို့ meeting တွေမှာအမဲရန်ဆူဆူငငနဲ့ပေါ်လာတာကသူတို့ရဲ့ careless မှုကြောင့်ဖြစ်ပါတယ် careless မှုကြောင့်တခုပြီးတော့တချို့လူတွေတွေမသိတဲ့သူကြောင့်ဖြစ်တဲ့အတွက်ကြောင့်အားလုံးကိုဒီဗီဒီယိုလေး meeting ပြီးသွားပြီဆိုရင် meeting ကရင်ထွက်သွားထွက်သွားတော့မယ်ဆိုရင် leave ဆိုတဲ့လေးကိုနှိပ်ပေးပါအဲ့မှာ leave meeting ဆိုတာရှိတယ် leave အားရှင်းပေးတော့ပါလေအားလုံးကိုကျေးဇူးတင်ပါတယ်